Hello အားလုံးမင်္ဂလာပါထုံးစံနေကျွန်တော်ကတော့ David ပါကဲဟုတ်တယ်ကျွန်တော်ဒီနေ့ကတော့ April 2ရက်နေ့ကျွန်တော်တို့ဝေထုံးစံနေမယ်နောက်မှာဗီဒီယိုဖိုင်လေးမလိုက်ကျွန်တော်တရေကောင်းလေးတွေစပြီးတော့ပြောရမယ်ဆိုတော့ကျွန်တော်မနေ့ကတနေတဲ့နေ့ခစ်သစ်ကပေါ်ပြချက်အရာဆိုရင်တော့စစ်ခွေးကောင်ကြီးကျွန်တော်တို့အားလုံးပေါင်းတရားနဲ့တူမုံငါပဲဖြစ်သွားတယ်ဆိုတော့ကျွန်တော်ဒီနေ့မနေ့ကတော့တော်တော်လေးကိုမင်္ဂလာရှိသွားပါတယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာတရေလေးတွေကတော့၄-၅ဘောလောက်ရှိပါတယ်အဲ့တော့ပရမောင်းဆုံးတရေကောင်းလေးတွေဘောကတော့ကျွန်တော်တို့ခစ်သစ်မီဒီယာပဲပေါ်ပြထားတာပါရန်ကုန်တိုင်းကျွန်တော်တို့မော်ဘီမြို့နယ်ရန်ကုန်ကျွန်တော်တို့ပြည်လန်တံပေတင်ကျွေးရမှာရှိတယ်ကျွန်တော်ခမာရ313ဂိမ်းနေစစ်မှုတန်းအရာဂိမ်းတစ်ခုကိုမနေ့ကမနေ့ပိုင်းကပြစ်ခတ်တိုက်ခတ်ခဲ့ရကျွန်တော်သိဆုံးမှုမှာ2ဦးရှိတယ်ဆိုပြီးတော့မာသာဆန်းကျွန်တော်ရန်ကုန်တပ်ဖွဲ့မှာကျွန်တော်ဘိုးနိုင်ရရန်ကုန်ခစ်တိတရင်ထောင်ပြပြထားပါတယ်ဆိုတော့ဒါလေးရောကျွန်တော်တို့ပရမအောင်ဆုံးတရင်ကောင်းလေးတို့ပါပဲအဲ့တော့ဒုတိယတရင်ဘုတ်ကတော့ကျွန်တော်တိတ်ပြီးတော့မဖတ်ပြချင်ပါဘူးအကြမ်းပဲမေးအောင်လေးစစ်ခွေးတက်ကဘလောက်ထိအောင်ရုံးပါလိမ့်ဆိုရင်ကြားရတဲ့မောင်မိုက်လေဒီတရင်ကတော်တော်လေးကိုရင်းထဲကိုစုံနေဖို့ကောင်းတဲ့တရင်လေးပါပဲအဲ့တော့အကြမ်းပဲမေးအောင်လေးစစ်ခွေးတက်ကအခုဆိုရင်လူမျိုးရေးဝါဒမှားတဲ့လေအပြုံမောင်းနဲ့ကျွန်တော်တကယ်လက်တွေ့ပါချစ်သုံးနေတဲ့ကိစ္စလေးတွေပါပဲအဲ့တော့တိုက်ချင်းမျိုးနယ်မှာတဲ့စစ်မှုထမ်းကကျွန်တော်တို့ခေါ်ဆောင်ခံရသည့်အစ္စလမ်ဘာသာဝင်အမနိုလာစစ်တပ်ထွန်းတွင်ကျွန်တော်တို့နှိပ်စက်ခံပြီးတော့တိတ်ဆုံးသွားပါတယ်အလောင်းကြီးခန္ဓာကိုယ်တွေလည်းရိုင်းနေတိုင်ရများစွာရှိနေပါဆိုကျွန်တော်ခေတ်သစ်မီဒီယာဖော်ပြထားပါတယ်အဲ့တော့အချမ်းပဲမရောက်လို့စီကွေးတက်ကဘလောက်ထိတော့ရုံမှပြီးတော့မရိုင်းလဲဆိုရင်ဒီကျွန်တော်တို့ဝတ်သားဟင်းပြည့်ထမင်းကျွေးပြီးတော့မစားလီရင်လည်းဝိုင်းဝန်းရိုင်းနေခဲ့ရတိတ်ဆုံးချိန်ဒီမှာပဇက်မှာသွေးများထွက်နေပါတယ်ဆိုတော့ကျွန်တော်တို့ကြားရတယ်လူတွေကျွန်တော်မောင်မားတဲ့အဖေကတော့ကျွန်တော်တော်တော်လေးကိုရှင်ထဲမှာမချိတဲ့တဲ့င်းပါပဲဒီကောင်လေးမင်းအောင်လေးစီခွေးတက်ကဘလောက်ကြီးတော့ရုံမှမယိုင်လဲဆိုရင်ရိုးတန်းတန်းကျွန်တော်တို့ဒီစစ်မှုကန်ကြီးစနဲ့ဖမ်းပြီးတော့နှိမ့်ဆက်လို့တေသွားရင်တော့ကျွန်တော်တို့ဘက်ကလည်းနေလေဖြေသာသေးတယ်ဒါမင်းနဲ့ဒီအစ္စလမ်ဘာသာဝင်တယောက်ကိုကျွန်တော်ဝတ်သားကျွေးပြီးတော့မစားနဲ့ရိုင်းနေပြီးတော့တေဆုံးတဲ့ဒီအောင်လှုပ်ရက်တယ်ဆိုတော့မင်းတို့စီခွေးတက်ဘလောက်ကြီးတော့ရုံမှလဲဆိုတော့မင်းတို့ဟိုဘရက်ကွက်ကအောက်တန်းစားအမျိုးဘာသာတန်တနာတို့ဖင်ကုန်းအော်နေငပေါ့တို့ဝါသွားတို့အောက်တန်းစားပုတုမတို့တို့ဒီတဲ့င်းကိုလာပြီးတော့ဖတ်ကြည့်ပြီးရင်တော့မင်းတို့အမျိုးဘာသာတန်တနာတို့ဖင်ကုန်းအော်နေဟာဒီဖင်ပိတ်မင်းကြီးနဲ့ငါပြောရင်မမရိုင်းနေပါဘုံတော့မယ်အဲ့တော့ကျွန်တော်ဒီတင်းလေးကိုဆက်ပြီးတော့ဖတ်ပြပါမယ်။သူ့ကိုခေါ်သွားတော့အကောင်းပါတဲ့။ကျမ်းမှာရှိပါတယ်။မနေ့ကဆုံးသွားပြီပြောပြီးတော့အကြောင်းကြားပါတယ်တဲ့။မနေ့3နာရီမှာအလောင်းပြန်ထုတ်လို့ရတယ်။ဇနီးနဲ့ကလေး2ယောက်ကြံခဲ့ပါတယ်။တော်တော်လေးကိုဒုက္ခရောက်ကုန်ကြတယ်တဲ့။မနေ့မနေ့ကသူမဆုံးခင်သူ့ဦးလေးကိုဖုံးဆက်လာပါတယ်။ထမင်းချန်ယူပြီးတော့သူ့မိမရှိကိုသူ့စီလှုပ်ပေးဖို့ထမင်းမစားတာ2ရက်တောင်ရှိပြီလေဗျာ။အဲ့တော့သူ့ကိုမွတ်စလင်မန်းတိတော့ဝတ်သားရင်းနဲ့ထမင်းအတင်းကျွေးတယ်။မစားရင်ရိုက်တယ်လို့ပြောပါတယ်တဲ့။ရိုင်းနေထားတာတေသွားတာတော့ပါဇက်ကသွေးတွေပါထွက်နေလို့လေ။ဆက်တဲ့ဖုံးကလည်းသူများစီကလည်းအကူကြီးတောင်းပြီးဆက်တာပါဟုတ်ပြပြထားပါတယ်ဆိုတော့ကကျွန်တော်ဒီတင်းလေးကိုဖတ်ပြတယ်တော်တော်လေးကိုရင်းနေလည်းမချိပါဘူးပြီးတော့အချမ်းပဲမင်းအောင်လေးစီကိုတက်ခဲ့ရုံမှမှုတွေကကျွန်တော်ပါဇက်ကမမတ်ရိုင်းနေရဆက်ပြီးတော့ထွက်ကုန်တော့အဲ့တော့ကျွန်တော်တို့တတိယတင်းကောင်းလေးဒီပုတ်ကတော့ကြိုက်ထုံမျိုးနယ်မှာစစ်ကောင်စီတင်းပေးမြာအေးဆိုတဲ့သူအားတဲ့တုတ်တင်ရှင်းလင်းနိုင်ကြောင်းကိုဗီဒီယိုဖိုင်းတော့ကျွန်တော် Telegram မှာတင်ထားပါတယ်ကျွန်တော် YouTube ပါ policy နဲ့မညီလို့ပါပဲအဲ့တော့အဆိုပါမြာအေးတည်တဲ့အချမ်းပဲစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းတွင်နိုင်ငံရေးတက်ကြွလှုပ်ရှားသူများကိုဖမ်းဆီးရန်တရင်ပေးပြီးဆောင်ရွက်ခဲ့ပါတယ်ပြည်သူစစ်တင်တန်းတက်ရောက်ထားသူတူဖြစ်ပြီးတော့စစ်ကောင်စီစစ်မှုထမ်းဥပဒေကိုအကောင့်တန်းဖော်ရန်အတွက်ကျွန်တော်တို့ကော့ဆန်တိုင်းရက်ွက်အုပ်ချုပ်ရေးမှုစီရင်မှုနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့စီရင်ကောက်ပေးခြင်းမှုပြုလုပ်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ကြိုက်ထုံဒေါ်လာရင်းအင်အားစုနဲ့ကြိုက်ထုံမှာရှိတဲ့ပကဖတ်တို့ပူးပေါင်းအဖွဲ့မှာတုတ်တင်ရှင်းလာကြအောင်ကျွန်တော်ထုတ်ပြန်ထားပါတယ်ဆိုတော့ကျွန်တော်အဲကြောင့်မလို့ငါမစ်ဆွေအခုရဲ့ပိုင်းမှာ Facebook တော့သူ့ဘက်ကနားပါပြီဆိုပြီးတော့ချက်ချပြန်ထားတဲ့ကိစ္စလေးဖြစ်လောက်ပါတယ်အဲ့တော့တတိယသတင်းကောင်းလေးတစ်ခုကတော့ကျွန်တော်တို့အလားတူပါပဲကျွန်တော်ရန်ကုန်မြောက်ဒဂုံတွင်ရက်ကွယ်အုပ်ချုပ်ရေးမှူးတူပြစ်သက်ခံရပါတယ်ကျွန်တော်မနေ့ကမနေ့ကမြန်မာနိုင်ငံကိုကျွန်တော်တင်ထားတာပါမွန်လွဲ၂နာရီခန့်မှာကျွန်တော်တို့30ရက်ကွယ်ဘိုးစည်ရုံတင်လန်းနိုင်နေထိုင်သောအဆိုပါရက်ကွယ်အုပ်ချုပ်ရေးမှူးကြည်ထွန်းဆိုတဲ့အကောင်ပေါ်တော့လမ်းမှာပြစ်သက်ခံခြင်းဖြစ်သူကျွန်တော်ပြောကြားတတ်ဖို့ရင်တူကမြန်မာနိုင်ငံကိုပြောပြထားပါတယ်ဆိုတော့ကစစ်မှုထမ်းဥပဒေကိုသူကလည်းအတင်းကျပ်လှုပ်ဆောင်ပြီးတော့ပြည်သူများအနိုင်ကျင့်ဗိုလ်ချနေခြင်းကြောင့်ရှင်းလင်းခဲ့ခြင်းဖြစ်သူကျွန်တော်ပြောပြထားပါတယ်ကျွန်တော်ကအဲ့လိုမျိုးဒီတင်လေးလေးဖတ်ပြပြီးဆိုရင်ကျွန်တော်ကကိုမအောင်မှာမြန်မာနိုင်ငံအမျိုးမျိုးနဲ့မောင်နှမတွေကကျွန်တော်ကိုလာပြီးတော့အကူအညီတွေတောင်းကြတယ်ဗျာ။အကူအညီနဲ့ညီမတို့နေပေးမှလည်းအဲ့လိုတွေဖြစ်နေပါတယ်ဆိုတော့ကျွန်တော်ကိုမနေတယောက်ချင်းစီတော့ကျွန်တော်ပြန်ပြီးတော့ဖတ်ဖတ်ပြတော့ဒါမှလည်းကျွန်တော်မောင်နှမတွေဘလို့တွေဒုက္ခဆင်းရဲတွေးပြီးတော့ကြုံတွေ့နေရဆိုကျွန်တော်တို့ကကိုချင်းစာပဲသူသဖြင့်ကျွန်တော် ARV တန်းမောင်နှမတွေဆိုကျွန်တော်ရှိကိုနှစ်တူတော့အီးမေးလ်တွေပို့ပါတယ်ကျွန်တော်ဘက်ကလည်းတက်နိုင်ပြီကျွန်တော် ARV PDF နဲ့ကျွန်တော်ဘက်ကဆက်သွယ်ဖို့ကျွန်တော်စူးစမ်းနေမှာဒါမှလည်းဒီကျွန်တော်မောင်နှမတွေကျွန်တော်တင်ပြလိုက်နေရာတွေချက်ချင်းသွားရောက်ပြီးတော့ရှင်းလင်းဖို့ဆိုတော့ကျွန်တော်ဘက်ကအချင်းကြီးအများကြီးပြောပါတယ်အဲ့တော့ကျွန်တော်မောင်နှမတွေနားလေပြောလို့ကျွန်တော်မျှော်လင့်နေအဲ့တော့စောစီရှောင်းလို့ရရင်ရှောင်းသားပါတော်လိုင်းညီကိုလေးရှိကိုကျွန်တော်ဆက်သွယ်လို့ရမယ်လေးကိုကျွန်တော်အီးမေးလ်ရတယ်တယောက်ချင်းစီကိုကျွန်တော်ပြန်ပေးပါမယ်အဲ့တော့နောက်ထပ်သတင်းကောင်းတစ်ပုဒ်ကတော့ကျွန်တော်လာပါပြီ ARV တန်းကကျွန်တော်တင်ဆက်ပေးထားတာပါစကံဘူးကျွန်တော်တို့တင်တန်းတရံသွားသည်ဒူရဲမှုအပြန်လန်းတွင်ကားတိုက်ခံပြီးတော့ကျွန်တော်နေရာမှာတင်ပွဲချင်းပြီးမသာပေါ်ဝါးဆိုကျွန်တော်တင်းလေးပို့ပါပဲအဲ့တော့မန္တလေးတိုင်းမိသီလာမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမပေါ်တော့ကျွန်တော်စကံဘူးတင်တန်းတရံသွားသည်ကျွန်တော်ဒူရဲမှုသူကားတိုက်ခံပြီးတော့နေရာမှာတင်ပွဲချင်းပြီးတိတ်ဆုံးသွားဆိုကျွန်တော်တင်းလေးပို့ပါပဲအဲ့တော့ရေရန်နားစင်မှာသူကအပေါ်သွားဖို့ကိုလမ်းဖြတ်ကိုရကနေကျွန်တော်ရန်ကုန်ဘက်ကနေမောင်းလာတဲ့ကားဝင်တိုက်မိပြီးတော့ဘေးကိုလွင့်ဆင်သွားတယ်ကျွန်တော်အခင်းဖြစ်တဲ့နေရာမှာပဲ
ပေါ်ချင်းပြီးတော့ကျွန်တော်တို့မသားပေါ်ပါလိုက်ဆိုကျွန်တော်တို့တတိယဘုရားပဲအဲ့တော့ကျွန်တော်မုံမားလေးရိုင်းဆိုင်သွားလာချင်းကျွန်တော်တို့တင်းကြီးခံပြီးတော့နားထောင်ပေါ်လို့ကျွန်တော်ပြောချင်တယ်ဒီကောင်လေးစစ်ခွေးတွေရဲခွေးတွေတရင်ကိုကျွန်တော်တို့ဒီလိုဖတ်ပြမှာလဲကျွန်တော်တို့တမ်းပါပါအဲ့တော့ကားတိုက်ခံရရင်တိတ်ဆုံးသွားတဲ့ဒူရမိုးကြီးအလောင်းကုန်မှုလို့အခင်းဖြစ်ပွားသည့်နေ့တွေဟာမိသီလာပြည်သူစေယုံကျိုးကျွန်တော်တိတ်ဆုံးသွားကြအောင်သိရပါသည်ဆိုတော့ကျွန်တော်ထုတ်သူပါပဲကျွန်တော်ပြီးခဲ့သည့်မတ်လ17ရက်နေ့ကလည်းတမ်းမတော်နေ့အတွက်လုံခြုံရေးဆောင်ရွက်နေသည့်ရဲတပ်ချက်တန်းလိုက်ကိုလည်းရန်ကုန်မန္တလေးလမ်းဟောင်းနဲ့ခီးတဲ့တင်ကားချင်းတစ်စီးကဝန်တမ်းပြီးနေရာမှာလေးပေါ်ကြည့်ပြီးမုံအောင်ဖြစ်သွားတယ်ဆိုတော့မင်းတို့စစ်ခွေးရဲခွေးတွေပြည်သူတွေကိုမင်းတို့မတရားနှိပ်စက်တာပြည်သူတွေရဲ့ချိန်ဆမင်းတို့မေ့ပြီးတော့အခုတို့ခံချင်မှဆိုတွေကမင်းတို့နောက်ကိုလိုက်လာပြီးဆိုတော့ကအဲ့တော့ကျွန်တော်ကတော့အဲ့လိုပဲပြောချင်ပါတယ်ကျွန်တော်နောက်မှာအကျိုးဆုံးနားထောင်မယ်ကျွန်တော်တရားတော်တွေကတော့ဖုံဖုံဥတုမင်္ဂလာရဲ့တရားတော်တွေကိုကျွန်တော်အကျိုးဆုံးစပြီးတော့နားကြားလိုက်ကြအောင်ဗျာအရာရှိကြတော့တမျိုးဟင်ဝန်ကြီးချုပ်ရဲ့သာသမီမို့လို့တိုင်းမှုရဲ့သာသမီမို့လို့ထင်ရလို့လို့ရတယ်ဆိုရင်အဲ့ဒါဗယံပရာတိုင်းပြည်မှာပဲရတယ်လို့မှတ်တာမှန်လိုက်တာခေါင်းဘုံသမာဓိမရှိတဲ့စိတ်တက်ခွန်အားမရှိတဲ့အောက်တန်းစားတွေရဲ့အကျင့်ရောပါလားပါပါတယ်ခင်ဗျာအဲ့ဒီအနစ်တာရတွေကိုနားမလဲတော့လာဘသက်ကာယတိလောကဆိုတဲ့လောကီစည်းစိမ်ကာမဂုဏ်တွေကိုမှမက်မောတွေ့တာပြီးတော့ကာမဂုဏ်တွေကိုများများရှာဖွေမယ်များများခံစားမယ်သက်ကာယခြင်းပေါ်ကြောကြမှုတွေကိုရယူမယ်ခြင်းပေါ်ကြောကြမှုပေါ်မှာသာယာမယ်မက်မောမယ်တိလောကကုံပြုတ်ခံကျင်တယ်ချီးမွန်းခံကျင်တယ်ဒစိတ်တွေနဲ့ဖြက်စီးတယ်ဘွဲတွေနဲ့ဖြက်စီးတယ်ဖြက်စီးခံနေရတာကိုမသိဘဲနဲ့ဒီပေါ်မှာตายရနေအဲ့ဒါနူနာဝဲဆွဲနေတာလို့ခေါ်တယ်ရှင်းလားရှင်းပါပြီအဲ့ဒီအယူဆတွေကိုမာဂန္ဒီကတလွဲစမေကောင်းယူထားပြီးတော့အဲ့ဒီလာဘသက်ကာယတိလောကကိုပယ်သီလသမာဓိပညာကိုလက်ကင်ထားခဲ့တဲ့ဗုဒ္ဓကိုဘလို့ဆွဆွဲလိုက်လဲအညွန့်တုံးတဲ့လူတဲ့တကယ်အညွန့်တုံးနေတာကဘာလို့လဲသူကိုယ်တိုင်ဖြစ်နေတာမာဂန္ဒီမာဂန္ဒီကိုယ်တိုင်ဖြစ်နေတာအဲ့တော့လောကမှာလဲခက်တော့ခက်သားအမှန်ကိုမြင်နိုင်တဲ့လူနဲ့မမြင်နိုင်တဲ့လူဘယ်တင်းကများလဲမမြင်နိုင်ဘူးများခဲမမြင်နိုင်တဲ့လူတွေကလူများတရားနိုင်ဆိုသလိုဟင်များတိုင်းမှန်တယ်မထင်နဲ့တော့တော့ကျွန်တော်ဒါလေးကတော့ဖုံဖုံဥတုမလိုက်တရားလို့ကျွန်တော်မောင်မားတွေကျွန်တော်ပြန်လဲပြီးတော့မျှဝေပေးတာဆိုတော့ကျွန်တော်နောက်မှာဗီဒီယိုဖိုင်လေးတွေကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာကဲကြည့်အောင်လို့ဟိုမှာနော်အဘွားပေးနေရတယ်လေ။အိုမလေးအဘွားတွေကုန်ပြီနေတာ။အမလေးလိမ်မလိုက်တာ။အိုးဘလို့ကလေးလေးလဲ။အဘွားစုအဘွားတွေပေးနေရပဲ။တိလိုက်တာ။ကဲဒါမနေ့ကစိတ်လုံးစခန်းကိုကျွန်တော်ကတင်ပြရမိလို့နော်။ပြည်သူတွေပျော်နေကြည့်ရော။ဟုတ်ဝင်းကမ်းကလော့ရီကနာခပ်တောက်ကလုံးနာ။အဲ့ဒါပြည်သူတွေအချစ်ပေါ်ရတာငါတို့ဒီလိုပဲရှိတယ်။မနာဝါဆက်တိုင်းချဲ။ကဲကြည့်ရောမှာနော်။စေလုံးစကားကိုတင်ပြရမလို့ဒေဇိုနေနာခပ်တော်လာငါကလေကြည့်အောင်ဆိုတော့နော်အဲ့တော့ဒီကလေးအချစ်ကိုရတာပဲရှိတယ်ဟုတ်ကူကူရတာကူကူရတာကမြပြောစဲလားကဲကဲကဲဟောနော်ခင်းတာလုံးကြပါဟာနော်အဲ့ဒါဒီကလေးအချစ်တွေပဲမှာကြည့်သားကျွန်တော်ဘောမအောက်တန်းစားနေပြင်းနေတော့စိတ်ကိုးတွေကဲဘောမခင်းတာလုံးကြပါဟာနော်အဲ့ဒါပဲဒီသူမြတ်တာဆိုတာပဲကူကူလာပြောနေတာကိုစိုက်ကွန်အေးကူကူရေဒေသာတဲ့ KIA ကူကူရေကဲခေါင်းကြည့်ရအောင်နော်ဒီခါတော့ဆိုင်ဩပြည်သူတွေမှာနော်ညံချေနဲ့ဝန်သားကညံတော်ညံတော်ညံညံတော့ပြန်ပါကဲတော့ကျွန်တော်ဒါလေးရတော့မနေ့ကဒီကျွန်တော်တို့စိတ်လုံးပြွာကုန်းစခန်းကိုတင်ဆက်ရပြီးတော့ကျွန်တော်ညီကိုလေးတွေအောင်ပွဲရပြန်လာချိန်မှာပြည်သူတွေပျော်ရှင်ပြီးတော့ကျွန်တော်စားနပ်ရိက္ခာတွေထောက်ပံ့ပေးနေဗီဒီယိုဖိုင်လေးဆိုတော့ကျွန်တော်နောက်မှအကြုတ်တရားရင်နဲ့ကျွန်တော်ထောင်ထဲမှာအထူးတောင်းခံပြီးတော့မပြည့်ကျော်စားပြီးတော့ကျွန်တော်ပြန်လာတဲ့အောက်တန်းစားဘောမှာကြော်စိုးဥရတော့တတော်လေးကိုကျွန်တော်ဆောက်ချိုးတွေရတော့ပြောင်းသွားတယ်ဘောနော်ကျွန်တော်စကားပြောတာအစားကျွန်တော်တို့သူ့အပါကိုကျွန်တော်တို့ဂလန်ကဆန်းမလို့ရဲပဲနဲ့ကျွန်တော်ဘောပဲအတကုံဆုတ်မှားထားကျွန်တော်နောက်မှဗျမ်းမတာပြောထားတဲ့တမိနစ်ခွဲစားဗီဒီယိုဖိုင်လေးကိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်နောက်ထပ်သတင်းပို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့နိုင်ငံတော်နဲ့ပြည်သူလူထုရဲ့အသက်အိုးအိမ်ကိုစောင့်ရှောက်ဖို့အတွက်လူငယ်တွေစစ်ပညာသင်ကြားနေပြီးတဲ့အချိန်တွေပါလက်ရှိဒီအပိုင်းမှာဆိုရင်ကျွန်တော်တို့လည်းစပြီးတော့တို့ရဲ့ဒီစစ်ပညာသင်ဖို့အတွက်တက်ဆိုင်ရာနေပြည်အလိုက်ပေါ့လေဒါတွားပြီးတော့ကျွန်တော်တို့
ဝင်ရောက်နေကြပြီဖြစ်ပါတယ်ဒါကကျွန်တော်တော်တော်လေးကိုဝမ်းသာစရာကောင်းပါတယ်ဒီလူငယ်တွေဝမ်းသာမင်းမျိုးတွေခက်လိုက်လူငယ်တွေလက်ရှိလဲကျွန်တော်ဒီပြည်သူစုဘူးတဲ့ဥတွေကလူငယ်လူရွယ်တွေကဒီစစ်ပညာတွေသင်နေကြပြီဘာဖြစ်လဲဒီလူငယ်လူရွယ်တွေကနောက်တစ်ချိန်ကျရင်ကျွန်တော်တို့ဘာဖြစ်လဲကျွန်တော်တို့မော်ကွန်းဝင်ပေါ့ဗျာအကြီးပြောမယ်ဆိုတော့တကယ်နိုင်ငံရဲ့အလံပြူထောက်တာအဆင့်တွေဒါကျွန်တော်ရရှိမဲ့သူတွေမျိုးဖြစ်ပဲအဲ့တော့တိုင်းပြည်ကာဝယ်ဖို့တော့ကကျွန်တော်တို့လည်းကျွန်တော်တို့ရှိတဲ့နေရာနဲ့ကျွန်တော်ကာကွယ်ရမှာပဲမင်းမျိုးတွေဖြစ်လိုက်မျိုးဒီမြေဒီမှာကျွန်တော်တို့ပေါက်ဖွာလာတယ်ကြီးပြင်းလာတယ်ဒီမြေဒီဒီနိုင်ငံရဲ့ကျေးဇူးတော့ကျွန်တော်တို့ရောက်တဲ့နေရာတက်တဲ့အတက်ပညာနဲ့ကျွန်တော်ပေးဆက်မှာဖြစ်တယ်မင်းမျိုးတွေဖြစ်လိုက်လို့မင်းမျိုးတွေမင်းနမောက်ဖြစ်လိုက်ဆက်တဲ့တွေရေရေဝုံဝေတမလာပါဒီနေနော်ဒီလိုကြိုးဆိုးစကားနားထောင်ကျွန်တော်မျိုးတွေဖြစ်မှာကြည့်တာတို့တမလို့ပါအလံကြီးထောင်တာကဲရောကျွန်တော်တို့ညီကိုတွေကျွန်တော်တို့ညီငယ်တွေဗီဒီယိုဖိုင်ထဲမှာကျွန်တော်မြင်တဲ့အတိုင်းပဲဆိုတော့ကအခုချိန်ဒီကိုကျွန်တော်စစ်မှုထမ်းဖို့မဲပေါက်သေးတဲ့ညီကိုတွေကျွန်တော်တို့အချိန်ရှိပါသေးလို့ကျွန်တော်ပြောချင်တယ်စောစီရှောင်းစရာရှိတဲ့ရှောင်းမှာကျွန်တော်တော်လိုင်းတက်တွေနဲ့ပိုးအောင်လို့ကျွန်တော်ဒီနားနေပြောချင်နေဆိုတော့ကရှေ့ကပြောသွားတဲ့အောက်တန်းစားပေါက်လူပစားစကားပြောသွားတဲ့ကျွန်တော်ဒီခွေးစတော်သားကြော်ဆိုးစကားကိုနားထောင်မေးဆိုရင်တော့ဗီဒီယိုဖိုင်ထဲမှာမြင်တဲ့အတိုင်းပဲဒီကောင်ကတော့ပြောသွားတာပါကျွန်တော်တို့စစ်မှုထမ်းတဲ့ညီကိုလေးတို့ကျွန်တော်အရန်ကဝမ်းသာကုန်ယူပါတယ်ဆိုတော့ကဝမ်းသာကုန်ယူမင်းနှမတွေမင်းအမျိုးတွေအကုန်လုံးစစ်တပ်တွေကိုထည့်လိုက်တယ်မင်းကနိုင်မော်တက်လာပြီးတော့ကျွန်တော်ထောင်တစ်ပင်းတစ်ပတ်လောက်စားပြီးတော့အခုချိန်မှာကျွန်တော်အသေးအတန်မင်းအောင်လည်းဘိုးကိုမှပြီးတော့ဒီစကားကိုပြောတယ်ဆိုတော့ကဘာလဲသူပြောသွားတာရဲဘော်လေးကကျွန်တော်နောင်နာကမှကျွန်တော်ဘိုးကြီးတွေဖြစ်လာမှာဆိုတော့မင်းနောင်နာကဆိုတော့ပြောနေ ਉਹ နောက်6လကြာရင်မင်းတို့အခုမတရားစစ်မှုထမ်းခိုင်းတဲ့ညီကိုလေးတွေကနောက်6လကြာလို့ဒီလူကြီးကကျွန်တော် 50% ပဲရှင်းကန်ကောင်းဆိုတော့ကျွန်တော်ညီကိုလေးကျွန်တော်စောစီးပြောတယ်နော်ကျွန်တော်အခုရဲ့ဘိုင်းမှာအလင်းဝင်လာတဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ဘက်ကစစ်ခွေးတွေမဝိုင်းဖြစ်နေတဲ့တရေတွေရောတက်စခန်းတွေတင်းနေတဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ဘက်ကတင်ပေးထားပါတယ်ပြီးခဲ့တဲ့ဗီဒီယိုဖိုင်တွေကိုဝင်ကြည့်ပါအဲ့တော့အဲ့ဒါဥမှမဟုတ်ဘဲနဲ့ရတယ်ကျွန်တော်တို့ကတော့အချမ်းပဲစစ်ကောင်ကြီးတဲ့ကိုဝင်ပေးဆိုတော့မင်းတို့ကောင်တွေမောင်မင်းကြီးကြိုပြီးတော့တနက်လုံးကိုတင်သွားလို့ပဲငါဒီနားနေပြောချင်တယ်အဲ့တော့စောစီးကျွန်တော်တို့ဆုံးဖြတ်ချက်ချပြီးတော့ကျွန်တော်တို့ရှောင်းစရာရှိတာရှောင်းတော်လိုင်းတက်ဖွဲ့နဲ့ဆက်သွယ်ပြီးတော့ကျွန်တော်တို့တော်လိုင်းတက်ဖွဲ့ရှိကိုရောင်းအောင်သွားပါလို့ကျွန်တော်ဒီနားနေပြောချင်တယ်ဆိုတော့ကျွန်တော်နောက်မှာနောက်ဆုံးပိတ်တပုတ်အနေနဲ့ကျွန်တော်တို့အရန်ကိုချစ်ဖို့ကောင်းတဲ့အန်တီတယောက်ဖြစ်တဲ့တက်တော်မူမှာအာချောင်းရဲ့ဘောမအောက်တန်းစားလေးကိုရေးလဲနှိပ်ကုတ်ထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ကဲသူ့အမိသားသမီးတွေအတော်တော်နားလဲပေးကြပါနားလဲလေအဲ့ဒီနားလဲကြလဲတအားအောင်တော့ရင်ထဲတွေပြောတာပြောကောင်းနေတာမဟုတ်ဘူးဒီတတောင်းစားဒီငါဒေါသတွေကဒီတတောင်းစားရဲ့အပေါ်ရောက်ဟုတ်တယ်အဲ့ကောင်တို့လေးအာချောင်းလိုက်ဟုတ်นี่คุยสกาดิบาดิเปียวโหฮะนี่เบ้งนี่นี่เป็ดดิฮะล่ะเนลุตาตะมี่ดิเนลุเยแม่สวยแม่สวยดิเยตาตะมี่ดิอ่ะกูญาติตัดมาดอเดวนย่าดอมาฮะล่ะสมุทันย่าดอมานี่ลุบาเบ้เปียวๆฮะญาติตัดมาดอยูนี่ลุทอกขันดอมาฮอดล่ะหึคุยตะรองซานี่สุตองดิเอ้ามาเล้ไตไลเล้ไตไลซันตีจิซูเล้ไตไลซันโกเมโกโลโกนมะโกโลเล้ไตไลซันฮะนี่อ่ะเมียကြည်ကြီးကြဲကြဲနိဆောက်ခွက်ကြီးကိုလေငါဖုံးနဲ့ထည့်ထားတာတော့တော်တော်ကြက်တည်းရောဟုတ်တယ်စစ်တည်းတုံးနေနော်ငါရဲ့အပေါင်းအသင်းရဲ့သားသမီးပဲဖြစ်ဖြစ်ငါဗိုက်ကြီးတဲ့ကငွေထုတ်လိုက်တဲ့သားသမီးပဲဖြစ်ဖြစ်အဲ့ဒီခွေးတက်ထဲကိုဝင်သွားပြီဆိုတဲ့ကတို့တွေကသေလန်းရှင်လန်းအပြတ်ကြည်ကြီးရောနော်စစ်တည်းဘလောက်သေလန်းရှင်လန်းအပြတ်ပဲငါသားငါကလည်းအမေလမ်းမှာတွေ့ရင်တော့မှသူဥရင်ငါ့ကိုတက်ငါဥရင်လည်းငါလည်းဖတ်မှာကြည်ကြီးရောငါတက်မှာစစ်တည်းဘလောက်နေသားလဲအဲ့ဒါငါတို့ရဲ့ခံယူချက်ငါတို့ရဲ့စိတ်ကအဲ့ဒါနင်းငဲမြဲမှထားနေမှတေးခင်ကိုနော်ခွေးသရောင်းစားခွေးအားရောင်လေလေပြအမိနဲ့ဘောကြတဲ့ရနီနော်သိလားခွေးသရောင်းစားစောက်ရုပ်ကတနေကုန်ထိုင်ကြည့်လို့မှငါပြမှမတန်ဘူးပြောလိုက်တဲ့စကားကကြီးကြီးကျယ်ကျယ်နဲ့ဟမ်ကိုချိတ်ဆောင်လိုက်ဒီကိုချိတ်ဆောင်လိုက်ယောက်ျားကြီးဖြစ်ပြီးတော့ပေါင်ကြတဲ့ရကိုပစ္စည်းကောင်ကိုအားမနာဟမ်မင်းမလို့မင်းမရနဲ့ဟုတ်တယ်ယောက်ျားဖာကိုကြည့်ရတာဟိုတွေကလေတကယ်ကိုပြောတာပါချက်တည်နော်နင်းတို့ခွေးတက်မတော်တဲ့ဟိုလေဝင်ရမယ်စားသေတာမှမြန်အောင်မယ်နော်ငါတို့ကဘာဖြစ်လို့ထောက်ခံရမှာဘာဖြစ်လို့အားပေးရမှာငါတို့ရဲ့သူရဲကောင်းလေးတွေ PDF တွေတိုင်းရင်းသားလက်နက်ကိုင်တွေပဲငါတို့ကလေအားပေးမှာငါတို့ကထောက်ခံမှာငါတို့အသက်ရှင်နေတယ်ယူနော်နင်းမသိရင်လည်းမှတ်လဲသွားအောင်သိလားဘောကြတဲ့ဟာနီးဟောင်းနေတဲ့ကိုရတော့ကဲတော့ကျွန်တော်ဒီနေ့မနက်ပိုင်းလေးရတော့ဒီဗီဒီယိုဖိုင်လေးလည်းပဲအဆုံးသတ်တယ်ဆိုကျွန်တော်မောင်နှမကြီးလည်းစစ်ကျင်တတ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်ဗီဒီယိုဖိုင်ထဲမှာတုံးတုံးနဲ့စကလုံးလေးမြန်ချိန်သွားခဲ့ရင်ကျွန်တော်မောင်နှမကြီးတင်းကြီးခံပြီးတော့ကြေးပေါင်းလို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်အများတိုင်းပြောနေကြတဲ့အချိန်မှာကျွန်တော်မောင်နှမကြီးအခုဆိုရင်ကျွန်တော်တို့
လက်နဲ့တက်ဆင်ပွဲပွဲတွေကျွန်တော်ခက်စစ်စစ်လေးကိုကျွန်တော်တွေ့လာပါတယ်ကျွန်တော် PDN ညီကိုလေးတင်တန်းဆင်ပွဲဆိုတော့ကျွန်တော်ဒီဘက်မှာဆိုရင်တော်တော်များကိုတွေ့လာတယ်ဆိုတော့ကျွန်တော်တို့မောင်တို့မှာနေနိုင်တယ်လို့ကျွန်တော်တို့ PRF မှာထောက်ပို့တားနေအောင်နဲ့ပေါင်းပေးပါအောင်လို့ကျွန်တော်ပြောချင်တယ်ကျွန်တော်ဘေးနားမှာခြားပေးထားပါတယ် PRF က Facebook page မှာပဲဖြစ်ဖြစ်ကျွန်တော် Telegram channel မှာပဲဖြစ်ဖြစ်တွားရောက်ပြီးတော့ကျွန်တော်ထောက်ပို့တားတရောင်းနေနိုင်တယ်လို့လေးပေါင်းပေးပါအောင်လို့ပြောနေကျွန်တော်တို့ထုံးစံတိုင်းပဲညနေကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးနဲ့ကျွန်တော်ပြန်လာခဲ့ပါအောင်မယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ Thank you.